ွေးတွေကိုရတယ်သူကတကယ်ရတာဟုတ်သလားလို့ကျုပ်ကဒီလိုပြောတယ်။အဲ့တော့နော်လို့ခင်ဗျားကိုခင်ဗျားရဖို့ရတာစိတ်အရေးကြီးတယ်။ကိုကိုကကိုပြန်မရပဲနဲ့ကိုကိုကိုမပိုင်တဲ့သူကဟိုအားရပိုင်ပါတယ်ဒီအားရပိုင်ပါတယ်လို့သူကသွားလုပ်နေပြီဆိုရင်တော့အဲ့ဒါဟာတော့မဟုတ်ဘူးလား။အဲ့တော့တော့ဟိုအားရဒီအားရကိုပိုင်ခြင်းနဲ့ဆိုရင်အဲ့ဒါဒီမပိုင်ခြင်းနံပါတ်၁ကိုကိုရေးတော့ကိုပြန်ပိုင်ဖို့လိုတယ်ကြာလို့အဲ့တော့နော်လို့ခင်ဗျားကိုခင်ဗျားကိုလေးကိုခင်ဗျားပိုင်ဖို့ရန်အတွက်ကျုပ်ထုတ်ပေးလိုက်တာပဲကြာလို့ဒီမှာအခုလည်းကဲတော့ဆိုရင်တော့ကျုပ်ပေးတဲ့သူလုံတော့ပါပြီဆိုတော့သူပြန်ထုတ်လိုက်ရတယ်ပေါ့ဗျာသူလည်းအရတော့အဲ့ဒီတယောက်မကြီးတာတယောက်မကြီးမို့လို့မသိတာလို့မမှတ်သေးဘူးနော်ကျုပ်တို့ဘာမှမကြီးတွေလည်းတရှိနေပုံရှိဘူးကြာနော်ဒါတော့အခုနောက်တော့ပြောတယ်နိဗ္ဗာန်ပေါ့နော်ဒိဋ္ဌိဝိသေသာပြုတ်လို့ရတဲ့နိဗ္ဗာန်ဟုတ်ပြီနော်ဒိဋ္ဌိဝိသေသာပြုတ်လို့ရတဲ့နိဗ္ဗာန်ကဘယ်လိုအားလုံးလို့ဆိုတဲ့အခါကျတော့ဒုက္ခနဲ့လူဘယ်တော့မှအတူတူလို့မမှတ်တော့ဘူးဒုက္ခနဲ့လူဟာအတူတူလေလားလို့ဆိုတဲ့သံတရားတော်သူ့ဒီမှာမဝင်နိုင်တော့အာဒုက္ခဘာမှမဟုတ်ဘူးပါလေဒုက္ခကဘာလို့ဒုက္ခပေးရတာပဲပေါ့အဲ့တော့အဲ့ဒီဒုက္ခမရှိတော့တာဟာဒါတို့တို့ကကြီးရပါလေလို့လူရှင်ရှင်လေးသူရှိပါဘူးလူနဲ့ဒုက္ခကိုမခွဲခြားသေးဘူးလူနဲ့ဒုက္ခကိုကွာတော့မလုံနိုင်သေးပေမဲ့ယောဂစင်းတော့အနာတိပါဘူးယောဂကိုသိပါဘူးဒီမှာတွဲနေတဲ့ယောဂယောဂသိသေးတာသိပါဘူးဆိုဘာထက်တော့လဲရောက်မှာပါနော်ဘာယောဂဖြစ်နေမှတော့မသိဘူးဆိုတော့ဒီလိုနေဖို့ပဲပေါ့ဗျာနော်အခုလည်းပဲဟောဒီဒိဋ္ဌိဝိသိတ္တာဆိုတဲ့သိတ္တာကလေးသမုဒ္ဒရာလေးကွာလိုက်တာကလူလူချင်းနဲ့ကျင်ကျင်ကလေးသိပါလေ။ကျန်တာတွေကဧည့်သည်တွေကဒုက္ခတွေကဧည့်သည်တွေလို့ဆိုတာသိပါလို့ဆိုတဲ့ခါကြတော့ဒီဧည့်သည်တွေကိုချုပ်ပြီးဆိုရင်မောက်ထုတ်ဖို့ပဲမဟုတ်လားကနော်။ဧည့်သည်တွေကနေတာကကြာပြီ။၆နှစ်ပဲ၊၇နှစ်ပဲရှိပြီ။မဲသူ့လည်းဧည့်သည်မှမသိပါဘူးဖြစ်မှာနော်။ဧည့်သည်ဖြစ်ပေမဲ့လည်းအနေကြရင်လည်းဧည့်သည်မှမသိဘူးရနော်။ဧည့်သည်မှမသိဘူးလို့ဆိုလို့ရှိရင်ဧည့်သည်မှမသိ၊အိမ်ထဲမှမသိ။ဟော၊ဘဝတည်းတော့ဖြစ်နေပြီဆိုရင်ကိုယ်ဒီမှာရှိနေတဲ့ဒီပါရေးပုံနာခန္ဓာလည်းပဲဘုရားကြောင့်ကိုယ်နာမမသိကိုယ်ကြောင့်ကိုယ်နာမမသိဖြစ်နေမှာမဟုတ်လားဗျာဘယ်တော့မှရှင်းမပြဘူးလို့ပြောကြတယ်အဲ့ဒါကိုအဲ့ဒါမှသိပါပြီလို့ဆိုတဲ့လူကတော့သူလင်းမြင်ရင်ဒီအဲ့ဒါရှင်းဖို့ပဲမဟုတ်လားဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူလွံ့မြောက်တာအဲ့ဒါကိုအဲ့ဒါမှသိလို့မလို့သူကလွံ့မြောက်တဲ့သူပါလားဟုတ်နော်သူချင်းဒီအဲ့ဒါနဲ့ဘာမှမထိုင်ပါလားဒုက္ခဆိုတဲ့အဲ့ဒါနဲ့ဘာမှမထိုင်ပါလားလို့အဲ့လိုမျိုးလို့သိတာသူရဲ့ပထမဆုံးလွန်မြောက်မှုတစ်ခုနိဗ္ဗာန်ပဲကြာနော်အဲ့ဒီနိဗ္ဗာန်ကိုဩကိုကိုကလေးကိုပြန်ရတဲ့နိဗ္ဗာန်လို့ဒါလေးခင်ဗျားတို့အမှတ်ရမယ်ကြာနော်အဲ့လိုမျိုးရင်ကိုကိုကလေးကိုပြန်ပြရဘူးကြာအဲ့ဒါအဲ့ဒါဒါဒိဋ္ဌိဝိသိကိစ္စဆိုတဲ့သမှုတရားကိုပယ်လို့လွန်မြောက်တဲ့နိဗ္ဗာန်ကိုပြောရမှာပါနော်